မြမရိုးရအစားအစာဖြစ်တဲ့နာမည်ကြီးထမြစ်တွေကိုအဓိကထားစိုက်ပျိုးတဲ့စလင်းကြီးမြို့နယ်အောင်ချမ်းစီကျေးရွာဘက်မှာတော့ဒီနှစ်မှာစီးပွားရေးအခက်အခဲကြောင့်ထမြစ်စိုက်ပျိုးသူတွေရော့နေလာတယ်လို့ဆိုပါတယ်ဒေါခင်မင်းစောကပြပို့ထားတာပါခင်ဗျာဟုတ်ပါပြီညိုပန်းလေးမှာမပါဘူးတိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်အောင်ချမ်းစီကျေးရွာမှာအခုနှစ်ထမြစ်စိုက်ပျိုးဖို့အတွက်ညီငါးစီရိတ်မတက်နိုင်တဲ့အတွက်ထမြစ်စိုက်ပျိုးသူနည်းပါသွားတာပါဩဘာသာဘာသာငွေရေးကြီးကြီးစီမကြီးလို့လို့မြေကားတော့ဒီဒီကားတော့ဆွေလာကြီးကားတော့မတတ်နိုင်လို့မို့စီမပြေတော့စီမပြေတော့မပြုတ်နိုင်တာထက်မြစ်တွေကိုထက်နှိမ့်ခြင်းဝါကြိုဝေါလကစတင်ဆိုင်ပြုတ်ပြီးတောင်မိုးလာမှာတူဖို့ရပါတယ်အဲ့ဒီအတွက်မြေငားရမှာတရားဒီတာအတွက်မြေခွဲအကျေရှိပြီးအရှိပင်50လောက်ကိုကြက်5000ပေးရတာကြောင့်တိုက်နေကြတောင်သူတို့ချို့ငွေချင်းမတတ်နိုင်တော့ပဲမဟာနိုင်ဖြစ်ခဲ့ရတာပါဒီကားလေဈေးတန်လေလေ။နောက်ကျဆူလာကြီးကားလေဈေးတန်နဲ့နောက်ကျတော့လူငားတွေကလည်းဈေးတန်လို့ဈေးကို1000ဝယ်တာ1000လာပေးရတယ်နော်တစ်ခေါက်ကို။အောက်ချက်စီကျွာကထွက်တဲ့ထမ်းမြာတိုင်းရင်စီစီလေးနဲ့အရသာရှိတဲ့အတွက်ဈေးကောင်းရပါတယ်။ထမ်းမြေရရှိဖို့ထမ်းသီးစစ်တရင်ကိုကြက်900 600နဲ့ဝယ်ယူရပြီးထမ်းမြေ25ကျောင်းပါအစီတစ်စီးကိုတော့ကြက်600ကနေ700အထိဈေးပေါက်ပါတယ်။အဲကိုကျွန်တော်တို့တစည်းကိုဒီလိုဘောနော်တဝင်းလာဝယ်ရဆိုရင်တစည်းကို500 600ပေါ့နော်အဲတကယ်လို့ကျွန်တော်တို့အများစေးပေါ့ဟုတ်တယ်လာယူရဆိုရင်ကျွန်တော်တို့ကအပင်ဒီတစည်းကိုအပင်စိတ်ပေါ့နော်အပင်၄စည်းဆိုရင်100ပေါ့ယာယီစည်း100ကိုဟို2500နဲ့ပေးပါထမ်းမြစ်ကိုမုံရမြို့တစ်ဖက်ကညောင်မင်းကြီးကျွရပန်ဝင်းကျင်ကကျွရတချို့မှလည်းစိုက်ပြေးကြပါတယ်ဒီမှာခင်မင်းဆိုပါချင်း